တရုတ်မြန်မာနိုင်ငံတကာရထားလမ်းရဲ့တရုတ်နိုင်ငံဘက်အချမ်းအစိုးရပိုင်းတစ်ခုဖြစ်တဲ့ဒါလီရွှေလီရထားလမ်းရဲ့အဓိကဦးမင်းလှိုင်ကောင်းကြီးတည်ဆောက်ရေးလုပ်ငန်းတွေကိုတရုတ်နှစ်တေကူရမပင်မနာပင်အလုသမားတွေစူးစမ်းဖောက်လုပ်နေကြပါတယ်။330ကီလိုမီတာရှည်ရရတဲ့ဒါလီရွှေလီရထားလမ်းဟာတရုတ်မြန်မာရထားလမ်းမှာအရေးပါတဲ့အစိုးရပိုင်းဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ဇွန်လကဒါလီမြို့ကနေပေါင်ချံမြို့အထိလမ်းပိုင်းကိုဖွင့်လှစ်ခဲ့ပြီးပါပြီ။ပေါင်ချံမှာနေဆက်မြို့ရွှေလျက်အထိလမ်းပိုင်းမှာကောင်းလီကောင်းတောင်တန်းဦးမြင့်လှိုင်ကောင်းဟာ 34.5 ကီလိုမီတာအထိရှည်လျားပြီးတရုတ်နိုင်ငံမှာအရှည်လျားဆုံးရထားဦးမြင့်လှိုင်ကောင်းဖြစ်ပါတယ်။အဒီအပြင်အဆိုပါဥမင်းလှိုင်ကောင်းဟောင်းရထားကြီးတစ်ခုလုံးရဲ့အဓိကစီမံကိန်းရံပြင်ဟန်တန်တောင်တန်းများကိုဖြတ်တန်းတဲ့ပထမအဆုံးလှိုင်ကောင်းနဲ့ဖြစ်ပါတယ်။အဆိုပါဥမင်းလှိုင်ကောင်းဟောင်းအနက်1100မီတာမှာတည်ဆောက်ထားပြီးပြည့်ရွှေကျောဆုံး19ဆုံးကိုလည်းဖြတ်တန်းဖောက်လုံထားတာပါ။လွန်ခဲ့တဲ့နှစ်များမှာဆောက်လုံရေးအဖွဲ့ဟာအခက်အခဲမျိုးစုံကြုံတွေ့ခဲ့ရပါတယ်။အဓိကကတော့ဘူမိဘေးဒဆိုင်ရာအခြေအနေတွေကြောင့်ဖြစ်ပါတယ်အဲဒါကြောင့်ပညာရှင်တွေဟာစောင့်လုပ်ရေးအစီအစဉ်တွေကိုအချိန်တိုင်းမှာပြန်လည်ပြုပြင်ပြောင်းလဲခဲ့ရပါတယ်မြောက်ကနေတောင်အထိ84ကီလိုမီတာနဲ့အရှေ့နဲ့အနောက်အထိ58ကီလိုမီတာလိုနေရာမျိုးမှာကောင်းလီကောင်းတောင်တန်းတွေကိုဖြတ်တန်းတဲ့လုပ်ငန်း24ခုအပေါ်ကျွန်တော်တို့ဟာစနစ်တကျသုံးသပ်လေ့လာခဲ့ပါတယ်လို့ဥမင်းလှိုင်ကောင်းဒီဇိုင်းဌာနဒါရိုက်တာဝမ်ဟောင်းလောင်းကပြောပါတယ်ဒီနှစ်မှာကျွန်တော်တို့ဟာကုန်စည်ပေါင်းတန်ချိန်5သိန်းခန့်ကိုတင်ပို့มาဖြစ်ပါတယ်ကုန်စည်တွေကိုရွှေလီကနေရထားလမ်းနဲ့ဓာတ်ရိုက်တင်ပို့နိုင်မယ်ဆိုရင်တနှစ်တနှစ်တန်ချိန်တတန်တိုင်း40ရွှန်းငွေတက်တာသွားမှာဖြစ်ပါတယ်ရထားတည်ယူပို့ဆောင်ရေးဟာကုန်စည်တွေကိုအရေးအတွက်များများပို့ဆောင်ရေးမှာတိုးတက်စေပါတယ်လို့တရုတ်နဲ့မြန်မာနိုင်ငံအကြားကုန်စည်ပို့ဆောင်နေတဲ့ကမ္ဘာနီတစ်ခုရဲ့ပိုင်ရှင်ကျောင်းထေးဝိုင်းကပြောပါတယ်ဒါလီရွှေလီရထားလမ်းအပြည့်အဝဖွင့်နိုင်ရင်ဒါဟာနေဆက်ဖြတ်ကျော်ကုန်စည်ပို့ဆောင်ပေးနေတဲ့လုပ်ငန်းတွေအတွက်တရင်ကောင်းတစ်ခုဖြစ်ပြီးပို့ဆောင်စရိတ်တွေဟာတိတိတသားလျှော့နေသွားစီမှာဖြစ်ပါတယ်ရှင်